ထနိုင်ငံမှာရရှိနေတဲ့ဒူဝန်ဂရီကလည်းခိုင်တူလောင်းသီဆိုထားရဲလက်ခံမိဆိုရဲ့ခေါင်းရှိဖို့တောင်းဆိုပြီးကြပါရယ်အတီခေါင်းကိုအဖရခိုင်ပြေကိုတောင်းစားမှုနာအဝိရောင်းရဲ့လေဝတီဖော်ပြီးအလွမ်းပြေနိုင်စီဖို့ဆိုပြီးကတောင်းဆိုပြီးကြပါရယ်ရောင်းကနေဖိုက်လို့အဝိရောင်းရဲ့လေဝတီဖော်ရောလွမ်းပြေစင်နိုင်စီဖို့ခိုင်တူလောင်းသီဆိုထားရဲလက်ခံမိဆိုရဲ့ခေါင်းရှိဖို့ထောက်လွန်စပ်ပြီးပါရယ်ခန်းစားနာဆောင်ပြေကြပါမယ်Oh,
Thank you.